ကောင်းသောမနက်ခင်းမှာအတော်များဦးလေးများတငယ်ချင်းများနဲ့လက်တွဲပေါ်များ Good morning. ပျော်စရာကောင်းတဲ့အာရှပစိဖိတ်အမေရိကန်အမွေအနှစ်လဖြစ်ပါစေကျမနာမည်ကကွန်ချမ်မတက်ဖြစ်ပါတယ်ကျမရဲ့နောက်ထပ်ခန်းဆက်တွဲမိုင်း API live ကနေကြိုးဆိုပါတယ်ဒီကနေပြီးတော့လက်လန်းမိတော့အကျုံးဝင်တော့အချက်လက်များကျမရင်းနဲ့ပတ်သက်တာစိတ်ချမ်းမရင်းနဲ့ပတ်သက်တာအနေနဲ့ကင်းရှင်းဖို့နဲ့ကျမတို့ပတ်ဝန်းကျင်မှာရှိတဲ့ပွဲတွေအကြောင်းရရှိမှာဖြစ်ပါကျမတို့ဒီကနေပြီးတော့ယဉ်ကျေးမှုနဲ့ပတ်သက်တဲ့အကျုံးဝင်တဲ့ဟာတွေကိုဆွေးနွေးဖို့ရည်ရွယ်ပါတယ်နောက်ပြီးတော့အာရှအမေရိကန်အမကတခြားအာရှကနေရောက်လာတဲ့လူတွေနဲ့ဒါမကတဲ့အချက်လက်တွေကိုဆွေးနွေးဖို့ကျမတို့ရည်ရွယ်ပါတယ်ကျမတို့အာရှပတ်ဝန်းကျင်တွေအတွက်ဒီဟာလှုပ်ထားတော့လဲတခြားဒီအော်စတန်မှာရှိတဲ့ဘယ်ပတ်ဝန်းကျင်အတိုင်းဝိုင်းဖြစ်ဖြစ်အကျုံးဝင်ပါတယ်ဒီနေ့ကျမလွယ်ကူပြီးတော့လက်လေးတွေနဲ့ဖိနှိပ်တဲ့သတိရှိခြင်းလေ့ကျင့်ခန်းအကြောင်းပြောမှာဖြစ်ပါတယ်နောက်ပြီးတော့ကျမတို့လူမှုအတိုင်းဝိုင်းမှာရှိတဲ့စိတ်ချမ်းသာရေးနဲ့ပတ်သက်တာနောက်ပြီးမြို့ပေါ်မှာပျော်စရာကောင်းတဲ့လှုပ်ရှားမှုတွေနဲ့ပွဲတွေအကြောင်းပြောပြမှာဖြစ်ပါတယ်ကျမတို့အခု Austin Public Facebook Live မှာရော YouTube Channel မှာရောဒီအအောင်နားထောင်လို့ရပါတယ်အဲ YouTube Live ကနေပို့ပြီးလွယ်လွယ်ကူကူယူလို့ရပါတယ်အဲအကြောင်းမလို့မိသားစုတွေတငယ်ချင်းတွေနဲ့ share လုပ်ပေးပါနောက်ပြီးတော့ save နဲ့ like လုပ်ပေးထားပါနော်အဲသူများအနေနဲ့မျှဝေပေးလို့ရအောင်လို့ကျွန်မ chat ထဲမှာလည်းထည့်ပေးပါမယ် APA ဒီအမွေနှစ်လနဲ့ပတ်သက်ပြီးတော့ဂုဏ်ပြုတဲ့အနေနဲ့ကျမတို့ကနေပြီးတော့ကျမတို့ဒီဟိုအိမ်မှာအသုံးပြုတဲ့ဟာဟိုနဲ့ဒီကျမတို့ဟိုကုသနည်းလေးတွေပေါ့နော်ယဉ်ကျေးမှုရကုသနည်းအဲ့ဒါအမှန်တကယ်တော့အစိုက်တဲ့ဟာနဲ့တူတူပါကျမတို့အမသုံးပါအောင်နော်အမသုံးမနဲ့ဘာအသားမှလည်းမဖောက်ပါဘူးကျမတို့လက်လေးတွေသုံးပြီးတော့အဲ့လက်လေးတွေနဲ့ဒီအနာတက်တာအောင်လို့တခြားတန်ရာတွေတက်တာအောင်ဘာနေထိုင်မကောင်းတာပဲဖြစ်ဖြစ်အဲ့ဒါတွေအတွက်ကိုကျမတို့ကုသလို့ရပါတယ်ကိုခန္ဓာတဲ့ဟိုမရအောင်ပေါ့အဲ့ဒီကျမတို့ဒီနေထိုင်မကောင်းတာတွေနဲ့ပတ်သက်ပြီးတော့ဒီဟာတွေပျောက်ကင်းစေပါတယ်ကျမတို့အဲ့တော့ဒီဘလို့စိတ်ဖိစီးမှုတွေဟိုကြဆင်းအောင်နော်နောက်ပြီးဘလို့ဟိုနင်းလေးနေရမယ်စိတ်ပြောပြောင်းလေးဖြစ်အောင်ကျမဒီလေ့ကျင့်ပေးမှာဖြစ်ပါတယ်အခုကျမတို့ဘာဖြစ်နေလဲကျမတို့ဒီနေ့စိတ်ဟိုနေသတိရှိခြင်းဟာလေးတွေကိုမစခင်မှာနောက်ပြီးဒီမှာကိုယ်ခန္ဓာကနေဖြစ်လာမယ်စိတ်ထဲကခံစားမှုတွေရှိလာမယ်နေရထိုင်ရတာအဆင်မပြေရတွေရှိမယ်အဲ့ဒါရှုလို့ရှိရင်ဆိုရင်စင်တော့ကိုယ်အဆင်ပြေသလိုနားပါရှင်နောက်ပြီးကိုယ့်ရဲ့နောက်ကကြောရိုးလေးကိုတဲ့တဲ့လေးထိုင်မှာနောက်ပြီးကိုယ်ခန္ဓာကိုယ်ကလှုပ်အခွင့်ပေးတဲ့အတိုင်းတောင်းလေးနေပါဒီအဲ့နောက်ကကြောရိုးလေးကိုဒီတောင်းလေးထားခြင်းအပြင်တဲ့တဲ့လေးထားခြင်းအပြင်အောက်ဆီဂျင်သိချဝင်ပြီးကိုယ်ခန္ဓာအတွက်ကောင်းပါတယ်အဲ့တော့ကျမတို့ဒီအဆုပ်နဲ့လေကိုယ်ခန္ဓာကိုချက်ပြန်လုပ်မယ်ရှူတဲ့အခါထုတ်တဲ့အခါမှာပြန်ပြီးတော့ဟိုပြောင်းလေးဖြစ်အောင်လုပ်မယ်အဲ့တော့မျက်စိလေးကိုခဏစက္ကန့်နည်းနည်းမှိတ်ထားမယ်နောက်ပြီးတော့ဒါဘယ်ကနေအသက်ရှူတာနဲ့စမယ်အသက်ရှူတာနဲ့ဆုံးမယ်အသက်ရှူတယ်ဆိုတာဘဝပဲဖြစ်ပါတယ်အသက်ရှူထဲမယ်နောက်ပြီးနှာခေါင်းကနေပြန်နှုတ်ထုတ်မယ်ဖြည်းလေးရှူလို့ရှိရင်ဘိုက်လေးဖောင်းလာမယ်နောက်ပြီးရှူထုံးရင်ဘိုက်ကလေးပြန်ဖိသွားမယ်မျက်စိဖွင့်ပြီးတော့လက်လေးနှစ်ခုကိုဒီလိုပုတ်ပါအပူလေးရအောင်လို့လက်လေးနှစ်ဖက်ကိုနောက်ပြီးတော့ကျမတို့လက်တွေကိုအားသွင်းလိုက်ပြီးဆိုတော့ဘလို့ဖိအားလေးတွေပေးမယ်နော်ဒီကျမတို့ဒီလက်ကလေးနဲ့ဘယ်နေရာတွေကိုဖိရမယ်ဆိုတာဆိုတော့ဒီလက်ညှိုးလေးတွေနဲ့အရင်စပါမယ်နော်ဒီနှစ်ထင်ပေးလေးတွေကိုစပြီးတော့1 2 3ဖိပါလက်ညှိုးလေးတွေနဲ့နောက်ပြီးတော့ဒီကျမတို့ဒီမေယိုဒီနားနာမှာရှိတဲ့မေယို
အဲ့ဘက်ကိုသွားပါပြီးတော့နှိပ်ပါ1 2 3ခါနောက်ပြီးတော့ဒီနားနောက်ကိုနှိပ်ပါ3ခါနောက်ပြီးဒီနားနရွက်ကလေးကိုဒီလိုစိတ်လိုက်ပါ3ခါ4ခါ5ခါ6ခါ6ခါစိတ်လိုက်ပါနောက်ပြီးတော့လက်ညှိုးလေးကိုဒီနှာခမ်းရဲ့အပေါ်အလယ်လေးကိုအဲ့ဒီကိုသွားပါနောက်ပြီးတော့ဒီနှာခေါင်းဘေးလေးနှစ်ခုကိုနှိပ်ပါနောက်ပြီးတော့နောက်ဆုံးမှာဒီမျက်လုံးနှစ်ခုကြားလေဒီမျက်တောင်ဝင်းနှစ်ခုကြားနှာခေါင်းပေါ်မှာအဲ့ဒါကိုနှိပ်ပါခဏလေးနေလိုက်ပါအသက်ရှူထဲပါအသက်ရှူထုတ်ပါမျက်လုံးဖြည်းဖြည်းဖွင့်ပါနောက်ပြီးလက်ကိုလှုပ်ကြည့်မယ်အဲ့လက်လေးတွေကိုနှိပ်ကြည့်မယ်နောက်ပြီးဒီမှာဒီလက်ညှိုးနဲ့လက်မချတယ်ဟုတ်ဒီမှာအညိုးလေးနဲ့ဖိထားမယ်နဲ့3နောက်ပြန်လှုပ်ပါနောက်တစ်ဖက်ကိုလုံးမယ်နောက်တစ်ဖက်ကို1 2 3နောက်ပြီးပြန်လှုပ်မယ်လက်လေးကိုပျော့လေးပြန်ထားပါမျက်စိလေးမှိတ်ထားပါအသက်ရှူထဲပါအသက်ရှူထုတ်ပါမျက်လုံးလေးဖြည်းဖြည်းဖွင့်ပါအခုလိုဒီလိုဖိပြီးနှိပ်ပေးတာလေးနေရာလေးတွေဟာလေးတွေကကျမတို့ရဲ့ခေါင်းကိုက်တာတို့အဲ့ဒါတွေတတ်တာစေပါတယ်ပို့ပြီးတော့လဲစူးစမ်းနိုင်ပါတယ်နောက်ပြီးတော့အိတ်မပြောတာတွေကိုလဲတတ်တာစေပါတယ်အဲ့တော့ကျမတို့ဒီမျက်နှာကိုလဲသွေးရောက်စေတယ်အဲ့တော့ကျမတို့ဟိုဟာလေးတွေအရေးပြားလေးတွေလှပါမယ်အသားလေးတွေအဲ့တော့ကိုကြိုက်တဲ့လောက်အချိန်ဘလောက်ပဲဖြစ်ဖြစ်လုပ်လို့ရပါတယ်ကျေးဇူးတင်ပါတယ်ကျမနဲ့တူတူတွဲလုပ်တဲ့အတွက်ကိုကျမတို့ပြောချင်တာဒီ APA ဒီအမွေနှစ်လဆိုတာဘာကိုပြောတာပါလဲအာရှ Pacific American အမွေနှစ်လဆိုတာမေလမှာဖြစ်ပါတယ်အဲ့ဒါဘာလို့လဲဆိုကျမတို့ဒီရိုးရာတွေမှာဒီလောက်အမွေအနှစ်တွေရှိတဲ့ဟာပေါ့နော်အဲ့ဒီကိုကျမတို့ကချင်းပပေးပြီးတော့ကျမတို့လေ့လာလို့လည်းရပါတယ်ဒီလားဘာတွေကိုဟိုနေလဲချင်းပတာလဲဆိုတော့ဒီ Pacific အနေနဲ့ကျွန်းနေရလူတွေကနေပြီးတော့ဒီဘာတွေလုတ်ပေးတယ်ဘာတွေလှုပ်ဆောင်ပေးရတယ်ပတ်သက်တာတွေကိုလည်းကျမတို့ချင်းပတာဖြစ်ပါဒါပေမဲ့ကျမတို့အာရှ Pacific ဆိုတာအမတန်မှကျယ်မြင့်ပြန့်ပါတယ်အဲ့ဒါဒီအာရှတိုက်ကြီးတစ်ခုလုံး Pacific ကျွန်းနေအကောင်လုံးပါပါတယ်ဥပမာ Pacific ကျွန်းသားတွေဆိုတာဟာဝိုင်ယီတို့ Guam တို့ Samoa တို့ပါပါတယ်ရှင်အဲ့ဒါကြောင့်မို့ APA ဒါမှမဟုတ် API အများကြီးဒီယဉ်ကျေးမှုတွေဘာသာတွေအတန်တွက်တွေဒီကိုးကွယ်တဲ့ဘာသာတွေအများကြီးပါပါတယ်ကျမတို့ဒီအာရှတိုက်ကိုနောက်ကျွန်းနေရလူတွေပါအဲ့တော့ကျမတို့ကိုပေါ့နော်ဘယ်လိုယဉ်ကျေးမှုကလာလဲဆိုတာဘယ်လိုဖော်ပြရမလဲဆိုတခါလေအခက်ဖြစ်ရပါတယ်ဥပမာကျမတို့အရင်တော့ဗီယက်နမ်လူမျိုးအိန္ဒိယလူမျိုးအဲ့လိုပြောပါတယ်ဒါပေမဲ့ဒီအမေရိကရောက်လာတော့ Asian ဆိုပြီးတော့ပဲပြောကြတာများပါတယ်အဲ့တော့ကျမတို့တချို့ကလည်း Asian လို့ပဲပြောလိုက်ပါဒါပေမဲ့Asian ဆိုတာအများကြီးယဉ်ကျေးမှုတွေနေရာတွေပါပါတယ်ဘာသာရေးတွေရောအဲ့တော့ဘယ်ထဲမှာပါတယ်ဘာကြောင့်ပါတယ်ဘယ်လိုအဲ့ထဲရောက်လဲဆိုတခါလေကြားလို့ရှိရင်ခက်ခဲပါတယ်ပြောဖို့ကအဲ့တော့ကျမမေခွန်းတစ်ခုဘာအဓိပ္ပာယ်လဲပေါ့နော်အဲ့တော့ယဉ်ကျေးမှုနှစ်ခုကိုဖော်ပြနေတာနှစ်ခုထက်ပိုပြီးရှိတာတွေရှိရင်ရောကျမတို့ဘယ်လိုပြောမလဲပေါ့နော်အာရှဖြစ်ရတာဒီနိုင်ငံမှာကျမဆိုလို့ရှိရင်ကျမမိသားစုနဲ့ပတ်သက်တဲ့ယဉ်ကျေးမှုဟာဟုတ်လဲကျမလုပ်တယ်ဖော်ပြတယ်နောက်ပြီးတော့အဲ့မှာမတူညီတာတွေလည်းရှိမယ်နောက်ပြီးတော့ကျမIndian ဒီအမေရိကမှာရှိတဲ့ Indian ပေါ့နော်ဆိုတော့ကျမကိုဘယ်လိုလုပ်မယ်ဘယ်လိုပြောမယ်ပေါ့နော်ဆိုမိသားစုမှာရော
ဘယ်လိုမျိုးကိုဘယ်လိုမျိုးဒီအဝေးရောက်နေတဲ့အိမ်မှာဘယ်လိုမျိုးဟိုနေလုံးချမလဲအကယ်၍ဟိုတတ်ကြီးဖြစ်နေတဲ့စိတ်ထဲမှာဖြစ်တယ်ဘယ်မှကိုကမတတ်ဆိုင်ဘူးဆိုရင်ဘယ်လိုမျိုးတွားနိုင်လဲဘယ်ကိုတွားနိုင်လဲအဲ့တော့ကျမတို့တချို့ကလည်းဟိုနေရှိတယ်လေဟိုဒီကိုလာတဲ့အခါမှာ refugee တွေအနေနဲ့ဒါမှမဟုတ်လို့ရှိရင်နိုင်ငံရေးခိုလုံဝင်နေနဲ့လာတဲ့လူတွေစိတ်တန်ရာတွေရှိလာပါတယ်အဲ့တော့မတူဘူးပေါ့နော်ဇလန်းတွေမတူဘူးခရီးတွေမတူဘူးအဲ့တော့အကုန်လုံးကအတိပ္ပယ်ရှိပါတယ်ဘာပဲဖြစ်ဖြစ်အဲ့တော့ကိုယ့်ရဲ့ဇလန်းလေးတွေကိုအနေအကင်းတဲ့နေရာမှာပြောမယ်နားထောင်မဲ့လူရှိတယ်အဲ့ဒီကိုယ့်ကိုလည်းအထောက်ပံ့ပေးမယ်အဲ့ဒါအရေးကြီးပါတယ်အဲ့လိုစိတ်သက်သာဖို့ပျောက်ကင်းမှုအဲ့တော့ကိုရောဘယ်သူကိုပြောရမလဲကိုကိုထောက်ပံ့ပေးမယ်လို့ရှိလားပံ့ပိုးပေးမယ်လို့ရှိလားကိုပြောခြင်းဆိုခြင်းတဲ့အခါကျရင်တော့ပြောလို့ရတယ်လို့ရှိလားကျမတို့အာရှတွေကတခါလေကြားလို့ရှိရင်ရှက်တယ်ကြောက်တယ်နောက်ပြီးတော့မိသားစုကဒီဟာလှုပ်ဝက်ချက်တွေရှိတာအောင်မပြောရအောင်ပေါ့နော်နောက်ပြီးသူများဘယ်လိုထင်မလဲနောက်ပြီးကိုတမျိုးများထင်သွားမလားအဲ့လိုလေးတခါလေကြားရင်ဖြစ်တတ်ပါတယ်နောက်ပြီးအဲ့တော့ကိုယ့်ရဲ့စိတ်ချမ်းသာရေးအတွက်ကိုအဲ့ဒါမလုံးရဘူးဆိုပြီးတခါလေလည်းဖြစ်တတ်တယ်အဲ့တော့ဒီကုသပေးတဲ့လူတွေရှိမှ therapist ဆိုပါလို့ရှိမှသွားရမယ်ဆိုလို့ရှိရင်ကိုကတကူကောင်းဆန်တဲ့လူကြီးများဖြစ်နေလားအတူတစ်ဖြစ်မျိုးသမီးတွေဆိုရင်ကိုမိသားစုကိုကကြည့်ရှုစောင့်ရှောက်ရမယ်ဆိုတော့ကိုအတွက်ကတကူကောင်းများဆန်သလားတွေဖြစ်နေတတ်ပါတယ်အဲ့တော့သူများပြောပြမယ်ကိုရဲ့ဒီဟိုဟာတွေစိတ်တိုင်းရာတွေအကြောင်းပြောပြမယ်တော့မှန်ကန်တဲ့လူတွေကိုပြောတာနောက်ပြီးအဲ့လိုကိုအကိုကြီးတောင်းတာဘာမှရှက်စရာမလိုစိတ်ထဲမှာဟိုနေဖြစ်စေစရာမလိုပါဘူးရှင်အဲ့တော့ကျမတို့စိတ်ချမ်းသာရေးအတွက်ကလိုအပ်ပါတယ်ကျမတို့လူဖြစ်ဖို့ကောင်းမွန်မှုအတွက်ပါဝင်ခြင်းတွေအတွက်ပါအဲ့လိုအကိုကြီးယူဖို့လိုအပ်ပါတယ်အဲ့တော့ကိုယ့်အတွက်ကောသူများအတွက်ကောပို့ပြီးဟိုနေဖြစ်ပါတယ်စိတ်ကလွတ်လပ်ပြီးတော့ပို့ပြီးလွတ်လပ်ဖြစ်ပါတယ်အဲ့တော့ကိုမိသားစုနဲ့ကလေးတွေမိသားစုတွေအဖေမေတွေအဖိုးဖွားတွေအဲ့ဒါတွေနဲ့ပတ်သက်ဘယ်လိုပြောရမလဲဆိုရင် Asian American Resource Center မှာမေလ20ရက်နေ့မှာကျင်းပမယ့်ပွဲကိုတက်ပါနောက်လာမယ့်စနေနေ့မှာအဲ့ဒီဟာဘယ်လိုခေါ်လဲစားပြီးပြီလား Have you eaten yet သင်စားပြီးပြီလားဒီကျမတို့အာရှမိသားစုတွေရဲ့မျိုးစင်ဆက်ဘယ်လိုဆက်သွယ်ရတယ်ဆိုတဲ့အကြောင်းလေးဖြစ်ပါတယ်အဲ့ဒီမှာသူတို့ဘယ်လိုအချင်းချင်းပံ့ပိုးပေးရမယ်ဘယ်လိုမိသားစုတွေချင်းချင်းဆက်သွယ်ပြောဆိုရမယ်ဘယ်လိုကူညီပေးရမယ်အကုန်လုံးအတွက်အလုပ်ဖြစ်မယ်ဟာအဆင်ပြေမယ်ဟာသူတို့ပို့ပြီးဆွေးနွေးမှဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ဆွေးနွေးကြမယ်အဲ့ဒီမှာဟိုဟာလေးတွေလှုပ်ဆောင်ကြမယ်နောက်ပြီးတော့ပတ်ဝန်းကျင်မှီညမ်းစရာတွေပွဲရှိမယ်နောက်ပြီး HCV gift card တွေမဲဖောင်မယ် Starbucks coffee နဲ့နောက်ပြီးတော့ Taos Chinese ဟိုဟာသမင်းဆိုင်အနေပြီးတော့ဟိုဟာ take out နဲ့ delivery lunch ထွေးပါမယ်ဒီက Asian Texan for Justice ကနေပြီးတော့လုပ်ပေးတာဖြစ်ပါတယ်အာရှ American Resource Center နဲ့ပူးပေါင်းပြီးသူတို့စကပြန်နေထားပေးပါမယ်အာရှဘာသာတွေပြောတဲ့ဟာနောက်ပြီးကလေးကြည့်ပဲနေရာလဲထားပေးပါမယ်အကယ်၍ဒီဟိုဟာဒီဟာတွေကိုလိုအပ်ရင်အဲ့ဟိုဟာ ticket form မှာယူပါရှင်ဒီလက်မှတ်လေးမှာဒီချက်မှာလည်းကျွန်မရေးထားပါမယ်အခုနောက်ထပ်ဒီလမှာပွဲတစ်ခုရှိပါသေးတယ်အဲ့ဒီပွဲကတော့ Asian American Resource Center ကနေပြီးတော့10နှစ်မြောက် Celebration Austin ပွဲကိုစနေနေ့ဒီနေ့ပါမေလ23ရက်နေ့17နာရီကနေ3နာရီမှာဖြစ်ပါတယ်ကျင်းပမှာမိသားစုတွေနဲ့ရင်းနှီးတဲ့ပွဲဖြစ်ပြီးတော့အဲ့ဒီမှာပွဲတွေနောက်ပြီးတော့အာရှပစိဖိတ်ဒီ American အမွေနှစ်လကိုကျင်းပတာလည်းဖြစ်ပါတယ်အဲ့ဒါအတွင်းမဲ့မှာလည်းဖြစ်တယ်အပြင်မဲ့မှာလည်းဖြစ်မယ်အဲ့ဒီမှာဟိုနင်းနေဟိုပွဲတွေမျိုးစုံလုပ်ပြမယ်အစားအသောက်တွေလည်းရှိမယ်အဲ့ဒါကို free နေရာရဖို့အတွက်ကို Celebrate Asia eBright page မှာတွားပြီးတော့ဟိုဖြည့်ပါရှင်အဲ့ဒါ comment section မှာထည့်ထားပါတယ်နောက်ပြီးစိတ်ဝင်စားတဲ့ပေါ့နော်စိတ်ပိုင်းခြားရတဲ့ပတ်သက်ပြီးတော့ဟိုဟာတွေရင်ညွှန်းစရာတွေလိုချင်လဲရှုကိုမိသားစုအတွက်ကိုအတွက်ပဲဖြစ်ဖြစ်နောက်ပြီးတော့ကျွန်မ comment မှာလည်းထည့်ပေးပါမယ်တခုကတော့
integral care ပါအကယ်၍ကိုကဘာသာစကားအတွက်အကူအညီလိုတယ်ဆိုလို့ရှိရင်24နာရီအဲ့ဒီတည်တံ့လိုင်းကိုခေါ်တဲ့အခါမှာ912 492 435ခေါ်ရင်သူတို့ပြောပြပါဘယ်ဘာသာလိုချင်တယ်ဆိုတာနော်အဲ့ဒီမှာသူတို့ဝန်ဆောင်မှုတွေပေးဖို့အတွက်နောက်ပြီးတော့သူတို့ရဲ့ website ကိုလည်းတွားကြည့်လို့ရပါတယ် integralcare.org အချက်လက်တွေထပ်ယူလို့ရပါတယ်နောက်ပြီး YWCA ကလည်းကျန်းမာရေးနဲ့စိတ်ကျန်းမာရေးနဲ့ပတ်သက်တဲ့ရည်ညွှန်းတာတွေရှိပါတယ်အဲ့ဒီမှာ YWCA.Austin.org ကိုဝင်ပြီးကြည့်ပါရှင်သူတို့ website မှာအကယ်၍ကိုနှိပ်စက်တဲ့လက်တွဲပေါ်ဒါမှမဟုတ်မိသားစုတွေကတယောက်ကနှိပ်စက်တဲ့လူနဲ့ရှိလို့ရှိရင်အာရှမိသားစုပံ့ပိုးပေးတဲ့Asian Family Support Services of Austin ကို24နာရီခေါ်လို့ရပါတယ်တိတန့်လိုင်းရှိပါတယ်အဲ့ဒါ1-800-281-83တင်ဖြစ်ပါတယ်သူတို့ website က afsaaustin.org အဲ့ဒါ AFSSAUSTIN.org ဖြစ်ပါတယ်သူတို့ကူညီနိုင်ပါတယ်မေခွန်းတွေရှိတဲ့ဟာဘာပဲဖြစ်ဖြစ်နောက်တရားရောက်ကိုစကားပြောခြင်းနဲ့ဆိုရင်သူတို့ကူညီပေးနိုင်ပါတယ်ရှင်နောက်ပြီးတော့ဘယ်သူပဲဖြစ်ဖြစ်ပေါ့နော်ကိုကနေပြီးနှိပ်စက်မှုကနေပြီးရှင်တန်လာတဲ့လူဖြစ်လို့ရှိရင်ကျမတို့ဒီမှာ center ရှိပါတယ် Survivor of Torture ဆိုတဲ့ center အဲ့ဒီမှာ cstnet.org ကိုဆက်သွယ်လို့ရပါတယ်ပို့ပြီးတော့ချက်လက်တွေတည်ချင်သူတို့ website မှာဒါကျမတို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့မိညာစရာအချို့တစ်ဝက်ဖြစ်ပါတယ်အာရှလူမျိုးများအတွက်ကြွေကျမပေးတဲ့ဒီ list တွေရတယ်နည်းနည်းပါးပါးအကူအညီထောက်ကူပေးမယ်လို့ထင်ပါတယ်အသင်အတွက်အဲ့တော့ကိုယ်ထောက်ပံ့ပေးမယ်စနစ်လေးလုပ်ထားဖို့ကကိုယ့်ရဲ့ဘဝအတွက်အထောက်အကူရှိပါတယ်ကျမတို့ဒီလိုဖြတ်သန်းတဲ့ခရီးဘဝအတွက်မှာတယောက်တည်းဖြစ်မနေပဲနဲ့အမတန်ကောင်းမွန်တဲ့ဟာပါအဲ့တော့ကျမဒီနေ့ပြောပြတာလေးတွေကကောင်းမွန်တဲ့ဟာလေးတွေအထောက်အကူရတယ်ဆိုလို့ရှိရင်သူများနဲ့ share လုပ်ပေးပါနော်နောက်ပြီးတော့နောက်လာဇွန်လ10ရက်နေ့မနက်10:00 နာရီမှာ Austin Public Health YouTube Channel မှာကျမတို့ကိုကြည့်ပါကျမတို့ဒီဟာတွေက Mandarin လို့ပမာလို့ Vietnamese ဆိုကြည့်လို့ရပါတယ်ကျမနဲ့အခုလို့လာပြီးကြည့်ပေးတဲ့အတွက်ပါဝင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပျော်ရွှင်ပါစေရှင်နောက်ပြီးအနေနဲ့ကင်းရှင်းပါစေနောက်ပြီးတယောက်ကိုတယောက်ကျင်နာပါစေရှင်ကျေးဇူးတင်ပါတယ် Thank you